ไม่ใช่ป่ะนะแล้วมันไม่ผิดไล่ไปมาเลยมันอินเตอร์วิวผิดเลยป่ะเนาะเออจนเราตู่จนเราตู่ใต้ไม่จี้เลยอ่ะหล่าแล้วหล่าโหแล่นลูกไม่ใช่ป่ะไม่ใช่ป่ะอะไรไม่รู้ไม่ใช่ป่ะ ฉันเอาอะไรลงไปสิบ่าวสูบไปแล้วไม่ติดบ่เนาะแล้วชิบไปจ้าเราไม่รู้ไม่ใช่บ่าวอะไรไม่รู้ไม่ใช่บ่าวครับเพราะว่าเนี่ยเอาตั้วไปแล้วใช้ด่าได้แค่เนี้ยเลยไปแล้วเนี่ยเอาตั้วไปแล้วโอ้ว่าบ่ใจแค่จ้าได้ก้าวอีกแล้วเนี่ยเลยสรุปคือว่าไอ้ปอมมาถ้าเราอะไรไม่รู้เลยบ่เนาะโอ้ตั้วไปแล้วไม่เห็นจ้าเลยสรุปอะไรไม่ไปจ้าบ่วันตาบ่าได้สิโอเควะชิบไปจ้าไม่ได้บ่บ่าได้ด้วยจ้าเดี๋ยว
ပြိတ္တတရားပေါ့နော်ပြိတ္တတရားတော့ကျွန်တော်တို့နှစ်ယောက်ကိုသဘောကျတဲ့ပြိတ္တတရားတော့ဒါသူတို့ရဲ့ဟိုဘယ်လိုပြောရမလဲဖြစ်ချင်တဲ့ဆန္ဒလေးကိုဒါပြောကြတာပေါ့ပြောကြတဲ့အပေါ်မှာတော့ဟိုဆိုလိုချင်တာတော့ဒါသူတို့ကအားပေးလို့ဒါသူတို့ချစ်တဲ့အမှုပညာရှင်ကိုသူတို့ချစ်တဲ့ဟိုပြည့်ဆောင်မျိုးအားပေးတဲ့တော့ကြောင့်ဒါသူတို့ကဝေဖန်ကြတာမျိုးရှိမယ်ပြောကြတာမျိုးရှိမယ်ဒီပေါ်မှာတော့ကျွန်တော်အနေနဲ့ခွေးသူဘာမှပြောချင်တာမျိုးတော့မရှိဘူးအာပိရပြည့်တည်အားလုံးကိုပဲကျေးဇူးတင်ပါတယ်လို့ပဲပြောချင်ပါတယ်ဟာပိတ်တဲ့ဆန္ဒပြေတော့ရပို့လို့ရမှာဟမ်ဘာလဲပိတ်တဲ့ဆန္ဒကိုဖြည့်ပြီးတော့ပို့လို့ပို့ရမှာတကယ်နောက်တယ်နော်ဟုတ်ဆိုပြရတာဟမ်ကျမအငဲရလားဒါနဲ့တုံးတယ်ကျမဆိုပြရအလားကြောင့်လားတော့ကြာအမှန်တိုင်းပဲဖြစ်မှာလေဟိုမင်းတို့ကအလားပြတယ်လို့သိရှိကြတယ်ဆိုပြကြောင့်အမှန်ပဲပါကျွန်တော်ဆိုရင်လေအခုအင်တာဗျူးဖြစ်နေတယ်ပေါ့နော်မင်းရဲ့ကျွန်တော်သူ့ကိုသိမကြည့်ရဲဟုတ်လားလာဟိုလန့်လို့အဲ့ဒါကမင်းနဲ့တူတူပဲကျွန်တော်ကြည့်နေပြောရုံပါတာသာပါတာသာပါလာတာပေါ့မမနိုင်ဝင်ခံလိုက်အကုန်ကြည့်ကောင်းတာပေါ့ဆိုတော့စလို့လေဒါကျွန်တော်ထင်တာကတော့ဒါမင်းမီးဖြစ်တယ်လို့လည်းထင်ပါတယ်ဆိုတော့အသေးဆုံးလည်းဒါကောင်းထားပြီးသားပဲဆိုတော့ဟောခါရတဲ့မှာပါပါတယ်ဆိုတော့အာဒါကတော့ဟိုကျွန်တော်မှမဟုတ်ပါဘူးဆိုတော့ပြည်သက်တွေအားလုံးလည်းဒါမင်းကြမှာပေါ့ဟုတ်ကဲ့ဟုတ်ပါဘူးသူပြောပြောပြောအခုအရင်လိုပဲလားဒီအတိုင်းပဲလားအဲ့လိုအရာကိုခန့်ဆိုးလာအမှန်တိုင်းပဲဖြေရမှာလားဒါမှမဟုတ်အမှန်တိုင်းပဲဖြေလိုက်ပါညီမလေးအရင်ကဘယ်လဲကိုယ်ကဘာပြောင်းလဲတာလဲမပြောင်းလဲပါဘူးသူအတန်းနည်းနည်းကြီးလာတာပေါ့ငါကိုယ်လည်းကြီးလာတာပဲလေကြောက်လို့သာပြောတာသူကကိုယ်လည်းညှို့နေစိုးပြေပေါ့အမ်စိတ်နှံတော့နေဟိုလက်တွဲပြီးလက်တွဲဖြစ်ကြကားတော့ပေါ့နော်အခုကျွန်တော်တို့ဒီဆိုလို့ရှိရင်စိန်နန်းတော်ရဲ့73ဆိုင်မြောက်ဒါဆိုင်ပွဲအစ်စ်အထက်မှန်ဖွင့်လိုက်တဲ့ပွဲဖြစ်တယ်ပေါ့နော်ဆိုတော့ဒီပွဲလေးကိုကျွန်တော်တို့ဟိုအမှုပညာရှင်တွေကနေပြီးတော့မှဟိုပါဝင်ပြီးတော့တက်ရောက်ရှင်ဖြစ်ပါလေအယောက်20ပါပါတယ်အယောက်20ခြားအမှုပညာရှင်တွေလည်းအများကြီးပါကြတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကိုရိုင်းရတာဆုပြရရောဘယ်လိုခံစားချက်လို့ဖြစ်ပြီလဲဒါစိန်နန်းတော်ဘယ်ကွန်ပျူတာလေးတွေကနေပြောချင်တယ်congratulations ပါလို့ပြောချင်ပါတယ်ရှင်ပြီးတော့အခု Maros ကလည်းဒီစိန်နန်းတော်ဆိုတာဟိုးအရင်ကရက်တီခဲ့တာပေါ့နော်အခုဆိုလို့ရှိရင်နှစ်ပေါင်းအများကြီးရက်တီနေခဲ့တယ်ပြီးတော့အခုဆိုတာမန္တလေးမှာ73ဆိုင်မြောက်ကိုဖွင့်လာဆိုတဲ့အခါကျတော့ဘာပဲပြောဆိုင်ခွဲတွေအများကြီးဖွင့်လွှတ်နိုင်တဲ့အပေါ်မှာ congratulations ပါဝမ်းသာပါတယ်လို့ဟုတ်ကန်ဆာမဲပေါ့ဒါ2 season promotion တွေလည်းရှိရကြတယ်ဒါပတ်သက်ပြီးလည်းပြောချင်ပါတော့အဲကန်ဆာမဲ season ကတော့3ရက်4ရက်ပေါ့နော်ဒီ2ရက်အတွင်းမှာဟိုဝယ်ယူကြတယ်ဝယ်ယူအားပေးကြတယ် customer မှာ customer များအားလုံး customer များအားလုံးကိုအဲဟိုအယောင်အလဲ 0% နဲ့ဒါ season ပေးထားပါတယ်အဲပြီးတော့စိတ်ထဲလေးဆိုရင်စိတ်ထဲလေးဆိုလို့ရှိရင်လည်း 25% 25% ကို discount shop ပေးမှဖြစ်ပါတယ်ဟုတ်ဆိုတော့ဒါကဟိုတကယ်ကိုဟိုဘယ်လိုပြောရမလဲဟိုနောက်ဝင်ကြတဲ့ customer တွေအတွက်ကိုတကယ်ကိုအထူးအခွင့်အရေးအနေနဲ့ဒါပေးထားတယ်စီစဉ်ထားတဲ့ဒါပွဲလေးလည်းဖြစ်တယ်ဆိုတော့ဒါကပျော်စရာလည်းကောင်းသလိုမှတ်မှတ်ရလည်းဖြစ်မယ်လို့ကျွန်တော်တော့မြင်ပါတယ်ခင်ဗျအာဒီနေ့မှာအဲ့သူတွေပေါ့ဒီ2ရက်အတွင်းမှာဝယ်ယူတဲ့သူတွေအတွက်ကိုကတော့သူက discount ကလည်း 25% discount ပေးထားတယ်ပြီးတော့ဒီနေ့မှာဝယ်ယူတဲ့သူတွေအတွက်ကိုကဆိုပြီးတော့လုံးဝ 0% ပါနော် 0% ပေးမှာအလဲရောအလဲရောအရှောင်းအလဲရောဒါ 0% နဲ့ပေးမှာဖြစ်ပါတယ်ရှင်စိတ်နှဲတော့
ค่ะอาจารย์มุลุทุกคืนนี้พิเศษด้วยอาจารย์มุลุดีเนี่ยอาจารย์มาเมียนซงลาบีบาลุเลยสุภีรว่าพิเศษจะมาใช่สิ่งนั้นเนาะจีเทปเนาะมากะมีให้เอาเมียมาสิสั่งกล้วยดิมยาจีจะไหนเนี่ยเราอันนั้นมาเพื่อไหนมาสิเอาเมียมาสิดูสตาร์บีบาร์เลยจีนี่ป่วยรอมาเลยลาบีบาร์มีให้ไว้อยู่อาบีบาร์โอ้พิเศษจะมาใช่โอเคปะအော်စိတ်နှံတော့ဒီချက်ဒီချက်ပို့ပြီးတော့အများကြီးအားမပါဘူးဆိုင်ဝဲလေအများကြီးဖြစ်နေပါသေးတယ်ကျွန်တော်စတောင်းပြီးပါတယ်အဲပြီးတော့ကတ်စတမာများလည်းပြည့်တဲ့ပြီးတော့မှဝယ်ယူအားပေးကြပါလို့လည်းကျွန်တော်အနေနဲ့အော်မိသားစုပြင်ပါတယ်ဟုတ်ဝယ်ယူအားပေးကြပါစေလို့လည်းကျွန်တော်အနေနဲ့ဆုတောင်းပေးပါတယ်ပြီးတော့ဒီနေ့ပွဲလေးမှာလည်းအမှုပညာရှင်တွေအများကြီးဟိုဒီကွယ်လေးမှာပါဝင်အားပြထားကြတယ်ဆိုတဲ့အခါကျတော့ဒီကွယ်လေးကိုလည်းဟိုဒါရောက်ချစ်ချစ်အားပေးကြပါဦးလို့ပြောချင်ပါတယ်ပြီးတော့ပိတ်တဲ့အားလုံးလည်းကိုစိတ်နှစ်ပါးချမ်းသာချမ်းသာကြပါစေလို့ဆုတောင်းပေးချင်ပါတယ်ဖြစ်ချင်တဲ့ကောင်းကျိုးလူအင်စင်နာတွေပြပါသေးလို့လည်းဆုတောင်းပေးချင်ပါတယ်နော်စတောင်းပါရှင်